ตลาดเลยแล้วแบบรถขับยาวHop!
ပြန်တော့ဘယ်ဒီမှာဘယ်မှာများသေးလို့ဒီတော့မှခွင့်ချော်နိုင်ရရှိပါမယ်ဖေဒရယ်ဆမ်လေးနားလို့ပါပြောတယ်